अच्छे सोरा गुरु युए चेरा मोबु सुजान अच्छे का गुरु युए चेरा मैं लो चाचे ने ले लो चालो मिया चिरो आप जाने ला क्या चिरो को शंडु वो हम में चमाती है ना हाँ कौन लगा रुआ कौन लगा Sura hasen danjai malote ne aloro shide Nane minga nalona jin ni de dure Sei kudai go natre lotatte dure Deku ibis ba o myan twa ai ma min ne dure so kaw yauk ne ba Min sha ne la kun sen ni ba phin ကျွန်တော်တို့အဖွဲ့မရေရတဲ့တချင်ပစ္စည်းပဲဆက်ရမလဲဆိုဝါလေးလိုလို့ဘယ်လိုမရတယ်ဒီတချင်ကိုရေရလို့တော့ကျွန်တော်ပေါ်တိုင်းစာရင်းလို့ခေါ်ဒီကိုစာရင်းပါလေကျွန်တော်မှာဆိုနေပြတာတော့ဘာလဲမချင်းနဲ့တယောက်စီတစ်ခုကိုမမြင်ရတဲ့အခါဟိုတိတ်ကကြောင့်ဒူဒူလေးပြောပြမယ်ငါဘယ်နာလာပြီအေးဆန်လိုက်ပါ ဘုကရရမတရားဘူးကောအချို့တခုလည်းလို့လို့ချင်းအချို့အတားနင့်အခုပြန်ပြောင်းနေတာအဲ့ကောင်မှကျောင်းကပြောစမ်းငါ့ကိုမမကြိုက်ကြိုက်မကြိုက်ကြိုက်သဘောတူလို့ကျွန်တော်ရေပါငါနဲ့ငါတော့ဘာမှမပတ်သက်ငါပါလေပြီးသွားပါမင်းဝင်လိုက်ထွက်လိုက်တော့အဲ့ရန်တာလီရန်ကြီးရမဟုတ်သူ့အမေနဲ့ငါနဲ့ကတငယ်ချင်းတော့ ငါမျက်နှာမပြည့်ချင်ဘူးပြောမယ်။မင်းဟာလေဘယ်မိန်းမလဲမှမတန်းနဲ့အောက်တန်းစား။ဘာလို့ရှင်နေလဲရှော။